အားလုံးပဲမင်္ဂလာညချမ်းပါလို့เนาะငွေဝင်လန်းပွင့်စေတဲ့ဂမ်ဘီယာအစီရင်ထူးထူးဆန်းဆန်းတစ်ခုအကြောင်းကိုလက်ဆောင်ပြပြပေးမယ်ညချမ်းမင်္ဂလာဖြစ်ပါတယ်မနေ့ကဧည့်သည်တယောက်ကဆရာခန့်ဗီဒီယိုငန်းကိုလာလိုက်လူတွေကိုစီနေတာပဲဆရာခန့်ကကိုယ်ဗီဒီယိုငန်းတော့ကိုယ်လက်တွေပွင့်အောင်လုပ်ထားတယ်ကျမတို့ဈေးဆိုင်ကြီးကချူကချဲကိုကြတော့เนาะတနေ့ကိုစီစီကကလေးရောင်းအောင်ပို့ဟိုရေရလုတ်ပအောင်ဒီရေရလုတ်ပအောင်ねကျမကတော့ဆင်ရခန့်လုတ်တဲ့ရေရလိုချင်တယ်လို့လာပူစားတဲ့ဧည့်သည်တယောက်ကိုကျွန်တော်ကအခုပြောပြမယ်ငွေဝင်လန်းပွင့်တဲ့ရေရလေးပေးလိုက်တယ်သူကတပတ်လောက်ပဲကြာတယ်ဆင်ရခန့်နဲ့အဲ့ရေရကိုလိုက်မြင့်ပေးပါတယ်ဘာဖြစ်လို့လဲဆိုကျမလိုဆင်ရကိုလာမပူစားတဲ့လူတွေအတွက်လည်းအကုန်သိအောင်ပေါ့တဲ့ဆိုတော့ねဒီနေ့ညမှာလိုက်လင့်ပေးတာပါเนาะစတုဆိုင်လုပ်ငန်းနဲ့အောင်မြင်နေသောပြည်မျိုးမှเนาะမမျိုးကျင့်တ်ဝမ်းမြောက်ပါစေထို့တူဒီရရဟာလဲဤသူတို့ရဲ့မေတ္တာတရားဤရရဆွမ်းပကားကြောင့်အမှန်တကယ်ငွေဝင်လန်းနေပွင့်ကြပါစေလို့ဆန္ဒပြုနေတဲ့ငွေအလွန်ဝင်တဲ့လက်ပွင့်စေတဲ့အစီအစဉ်လေးကြောင့်ပြပြပေးမယ်เนาะကျွန်တော်တို့ဒီမှာကျွန်တော်တို့ဒီမှာကဘာပေါ်မှာဘယ်ပလင်းတွေပဲဖြစ်ဖြစ်လက်ဝက်ဘက်ကိုလှဲလိုက်ရင်ပလင်းတွေပွင့်သွားတယ်လောဘဘက်ကိုလှဲလိုက်ရင်ပလင်းတွေပွင့်သွားတယ်ပလင်းတွေပွင့်သွားတယ်အဲ့တော့ပလင်းကိုပိတ်ချင်လဲလက်ရဘက်ကိုလှဲပြီးပိတ်ရတယ်အဲ့တော့ကျွန်တော်တို့တွေပတ်စံဝင်ဖို့လို့အတွက်ဆိုရင်ဧည့်သည်ဝင်ဖို့လို့အတွက်ဆိုရင်မိမိရဲ့ဈေးဆိုင်ရဲ့ရှေ့ဝင်ပေါက်မျက်နှာသာအဝင်ပေါက်မျက်နှာသာမှာကျွန်တော်တို့ကအဲ့ထဲကိုဒါမှမဟုတ်လို့ရှိရင်လက်တစ်ဖက်မှာပန်းဝင်တစ်ခုရယ်ပတ်စံတစ်ရွက်ကခြံရတယ်လက်တစ်ဖက်မှာကပန်းဝင်တစ်ခုပတ်စံတစ်ရွက်ကခြံပြီးရင်ပထမခြံနာပြီနော်လက်ညှိုးနဲ့လက်မနဲ့ကဒီပလင်းကိုเนาะလက်ဝဲရည်အလှက်ပြီးဖွင့်မယ်ဖွင့်တဲ့အချိန်မှာလက်ထဲမှာပတ်စံလဲကိုင်းထားတယ်ပန်းဝင်လဲကိုင်းထားတဲ့အတွက်ငွေပန်းပွင့်ပြီဒါဖွင့်တဲ့အတွက်ပွင့်သွားတယ်အဲ့လိုပွင့်သွားတာဖြစ်တဲ့အတွက်ပိတ်ဆို့ထားတဲ့ဟန်တာထားတဲ့ကိစ္စကြီးအားလုံးကပွင့်သွားပြီအဲ့လိုပွင့်သွားပြီတဲ့အခါမှာရှေ့ကိုကိုယ့်ရဲ့ဆိုင်ရှေ့ကိုအဲ့ရည်ကိုလက်ဝဲရည်ဆိုတာဒီရှေ့ကနေဖြန်းပြီးကိုယ့်ဒီဘက်ကိုလက်ဝဲဘက်ကိုကြည့်ပြီးတော့ဒီလိုပက်ရမယ်လဝရေခေရှိမှလဝါလုံးလေးလို့ဝိုင်းလိုက်တာဖြန်းလိုက်တာပေါ့နော်ရေလေးကိုလဝရေခေဖြန်းလိုက်တယ်အဲ့လိုဖြန်းပြီးတဲ့အခါမှာငွေတွေဝင်လာဖို့လမ်းပွင့်သွားပါစေဈေးဝယ်လာဖို့ဧည့်သည်တွေလမ်းပွင့်သွားပါစေအပိတ်ပင်ဟန်တာတွေလွတ်ပါစေဆိုဆုတောင်းမယ်ပြီးရင်လက်ထက်ကပန်းဝင်တဲ့ပတ်စံတွေကိုပန်းဝင်လေးကိုတော့ပန်းအိုးတို့တစ်ခုတော့မှထိုးထားမယ်ပတ်စံကတော့ရေမွေးလေးဆုပ်ပြီးမျက်နှာထဲမှာတင်းထားမယ်အဲ့ဒီပတ်စံဟာအဲ့ဒီငွေအဲ့ဒီပန်းဟာလက်ပွင့်စေသောကံမွေ့စေသောပန်းလေးဖြစ်ပါတယ်နော်အပိစုအဟန္တာရှိနေတဲ့เนาะသူတွေလက်ပွင့်သွားပါစေငွေဝင်လန်းနေပွင့်သွားပါစေကံနေပွင့်သွားပါစေဆိုတော့မေတ္တာပို့ခြင်းနဲ့အတူကျွန်တော်ဒီနေ့ညဒီစီစဉ်လေးကိုဒီမှာရန်နာဝင်ပြပါเนาะ